ပင်ငန်းစာ6မှာပါဝင်သောစကားလုံးများ၏အတုံးနှုံးများကိုဖော်ပြထားပါသည်စီမီဘူးသောဘာဆရာတော်တရားဟောဤတော်သားမထာရာသာဓုခေါ်ပါစာနီရဲ့ဘောလူတော်လူမောအဖော်ရာဤတော်ဘာဘေတိ So, Kakane, the Kakota, Ba, Yemo, Bobo, Ba, Toro, Mo, the La, Toro, Bega, La, the Le, So, La, the La, Apoko, La, the Osa, the Ba, E.